Hello, alo me mingla nanak khe ma khmyar chanoe channel ni chu su lai ba de khmyar aku bi lo aro ko michael lai lwen bi lo pyo tha de pyu so ji 6 ga ou ji de ga bo na cha tha de su le chang ma no tu lai lwen pyo tha de chang ma phit ba ya no a lo di the ma to to me mya bo no tu saka pyo de ha yan na na lo kaung de bo no tya ho de poun sa de na na ma phit ba bo no a lo ma na so so si si ma bo no chanoe tu twa bi lo ko michael ye tya le twa bi na na chi la no အဲ့တော့ကျွန်တော်ပြူစောဒီ6កောင်းလဲအုတ်ကြီးတစ်កောင်းကတော့စကိုင်းပတ်မှာအားတော့မကြာခင်မှာမြေဩဇာဖြစ်တော်မယ်ဆိုတော့အကြောင်းကုန်းပေါ်မှာသွားတော့လဲမြေဩဇာမြေပေါ်မှာသွားတော့လဲမြေဩဇာရေပေါ်မှာသွားတော့လဲရေဩဇာလေပေါ်မှာသွားတော့လဲလေဩဇာတဲ့ဘုံဘုံဟောမယ်တရားဟောလိုက်ပြီမြေဩဇာတွေများနေတယ်ဆိုတော့တရားလေးဖြစ်ပါတယ် ဘုံဘုံအခုဟောမယ်တရားလေးကတော့မြေဩဇာတွေများနေတယ်တဲ့ဘာတဲ့လဲတခါကြီးတို့တခါမကြီးတို့မြေဩဇာတွေများနေပါတယ်ခင်ဗျာမြေဩဇာတွေဘာကြောင့်များလဲဆိုရင်ပြည်သူဆွရပြည်သူအာဏာကိုခွဲဆွဲသွားတဲ့အချိန်ကာလကစပြီးတော့မှတိုင်းပြည်အုပ်ချုပ်မင်းလုံးမဲ့ဆိုတဲ့ခွဲယုံတရိုက်တိုက်သည်ပြည်သူရဲ့အသံကိုနားမထောင်ခဲ့လို့ นี่อ้อษาดิยาแกยะเด้เด้ตบอปาดล่ะเนาะปอกบ่าเด้อะล่ะจ้องฮล่ะภีดูโกซ้าเสียมะสิกาวอังฆาโกก็ท้าเสียมะสิอองโคท้าเด้โหจ้องบ่ฮอดเด้โหยุตะโคดิสิพนาออกก็ล่มหยอกเย้เด้โจบันจาเด้มีบ่าภีดูเมียเตยเตยลงดิฮล่ะไตปั้วสินล้วยเนจะเด้อะดิเฉิงกามา ချင်းကြလွယ်မြင့်ကျဖန္တစီအာကာထုံးပေါင်းမိတကားကားနဲ့ပါတယ်ချင်းကြလွယ်ကြာဘာဖြစ်သွားလဲဒီဒီကဒီဖြစ်သွားတယ်အဲ့လမ်းပေါ်ဒီကဒီမတ်ဟိုဒီကလက်ကဒီဘောပဲချင်းကြလွယ်မြင့်ကျဖန္တစီအာကာထုံးပေါင်းမိတကားကားနဲ့ညောင်ကြုံညောင်ကြချောင်းကြိုချောင်းကြတော်ကြိုတော်ကြလောပါကြိုလောပါကြတယ်မှာ အော်ချင်းကြလေတဲ့လွန်မြင့်ကျဖန္တစီအာကာထုံးပေါင်းမိနဲ့တောင်းလိုက်နဲ့စင်အေးရမွေးသားတဲ့တားရထိုင်ကုန်လေးကိုအိမ်ဆောက်ခွဲအိမ်ဆောက်ခွဲဆိုပြီးတော့မှကာကွယ်နေကြတဲ့ခွေးတိုင်မုံဟင်းကားတွေများနေသလိုတောတဲ့တောင်းထဲမှာလည်းမြေဩဇာတွေများနေတယ်တဲ့နော်ကိုမေကမှာဖုန်းကြီးထွက်ပြီးမကြောက်ဘူးနော်တရားဟောတာတရားဟောပြီးတော့သတင်းပြောတတ်နေပြီ ဒီဩဇာတွေများနေတယ်အဲ့ဒီတော့ဒီသူရဲ့ဂျိန်းသာတင်လာတဲ့အခါတမယမှာရှောင်းလွဲလို့မရတဲ့အာဟုတုကံလို့ကြောင့်ဟလာဘိုးကျုံမဟုတ်တဲ့ဘိုးရုပ်တည်သည်လေနဲ့သွားတော်လဲလေဩဇာမြေပေါ်မှာသွားတော်လဲမြေဩဇာရေပေါ်မှာသွားတော်လဲရှင်ဩဇာတမဟုတ်၅ဇာတဲ့ เนาะแกปอกโกรอเตย่าเนี่ยกูไม่แกเตย่าเผยก็หน้าท้องกองตะเลเนาะปอกโกรอเยงาพุ่งจีงาอาชีพยะฮะตะกากาพยาตาတော့มาบาตาဆိုတဲ့กระดุ้งญาติตีนก้านโกปัดပြီးတော့มากบาปะผาจะနေတဲ့အဲ့ဒီရဲ့မြန်မာနိုင်ငံမှာအဲ့ဒီမဆိုတာလည်းမိမ့်မမလို့ပါဆိုတာလည်းဘီယာမလို့ ตาโซราတော့တတ်တတ်ခိုင်ပေါင်ကြတယ်မှာပြောဆိုတယ်မဘာသာကတော့နေကိုလည်းသိစေချင်တာကเนาะငါဖျားတာတော့ဘယ်ဖုန်းကြီးចောင်းပြပြငါចောင်းမပြစေရဘယ်ဖုန်းကြီးဒေဒေငါမတေးရဘယ်ဖုန်းကြီးစွမ်းငါငါမငတ်စေရဆိုပြီးတော့မှာ လောဘတွေမောဟတွေကြီးထွားနေတဲ့ဘောမှာတတ်ရဲ့မဘာသာဘုန်းကြီးတို့တည်းအမိမလေးတွေရစေချင်ပါတယ်ဗုဒ္ဓဘာသာသာသနာထောင်းလာပါလေဆိုရင်နိုင်ငံမှာမီးရှိုးတတ်တဲ့နိုင်ငံကတော့တောင်းလိုက်တဲ့စေအေးကမွေးထားတဲ့သားနိုင်ငံပဲဖြစ်ပါတယ်တောင်းလိုက်တဲ့စေအေးကမွေးထားတဲ့သားစစ်ဖက်နဲ့အောက်ကလွတ်မြောက်ရေးတို့ကတိုက်ပွဲဝင်နေတဲ့ညီလေးတွေရဲဘော်တွေတို့ပိုင်ဆိုးဆိုတဲ့ညီလေးက စကားပြောစားစကားလုံးထောက်ပံ့သွားတယ်။ကဲစကားပြောစားစကားလုံးနော်။ ကုတ်ကြီးတွေကုတ်ကြတယ်။
အမြပြီးသူကိုယ်ကိုနေတဲ့ဆွေတကုံဖရာပေါ်မှာဖနာစီပီတတ်တဲ့ခွေးတစ်ပိုင်းမြောက်တစ်ပိုင်းကျူကျူလာစောက်ခေါမှာလင်းရဲ့စစ်ဖနာအောက်ကလွတ်မြောက်ရေဒုတ်ရေကျွန်တော်တို့တိုင်းရင်သားတွေတိုင်းရင်သားတိုင်းရင်သားနေမှာထွက်တဲ့တရားစားတိုင်းရင်သားစားရအရေးဒုတ်အရေးဟုတ်ကဲ့လားတန်းသူညီမြွယ်ရရှိရေဒုတ်အရေးဒါအခုတရင်ကောင်းလေးရတော့တာကျွန်တော်တို့ တနေ့တမျိုးပြည်သူကိုမယုတ်အောင်ဖာကြနေတဲ့တောင်းလိုက်တဲ့ဆင်းရဲမွေးလာတဲ့သားကိုဘောကိုမနေတဲ့ဘိုးကျုံ့မှုတဲ့ဘိုးရုပ်စိုးတဲ့မသေးခင်တွေကပုတ်နေတဲ့ဖပြုတ်ဇော်မဲလိန်တော့မိုင်းနေပြီနော်မိုင်းနေပြီအော်အဲ့ဒါလို့တနေ့တမျိုးပြည်သူကိုမယုတ်အောင်ဖာကြနေတဲ့ကမ္ဘာကြီးဆုံးဖာသမာသာတောင်းလိုက်တဲ့ဆင်းရဲမွေးလာတဲ့သားကိုထိုင်ကုန်တည်မြဲရေးတော်တနေ့တမျိုးပြည်သူကိုမယုတ်အော
ตีดากาတော့ตีดากาลွယ်ပြီးဘာမှမဖြစ်ပါစေနဲ့တဲ့အခုအခုနေလိုက်ပါဟုတ်ကြလားဒါတွေထောက်ပြန်လားလဲဒါကနိုင်ငံရောက်နေပြီဒီလိုကြီးရဲ့ဘယ်လိုပြန်ပေါ်ဩဘာဘာကြီးတောင်းလိုက်နေစိတ်အေးကမွေးထားတဲ့ဒါလေးပဲရှိကတော့နေကြည့်ရင်လေပြီးဘာမှတော့ခါရောက်နေတဲ့ပြည်သူပြည်သားတွေကိုမကြည့်ရလို့စစ်ထဲသွင်းမဲ့တဲ့ ပြလာခဲ့ပါပြလာခဲ့ပါလို့တစားစားဟစ်ကျွေးနေတဲ့တောင်းလိုက်နေစင်းရမွေးလာတဲ့တားကြီးမင်းကိုပြောပြချင်တာကစန္တာအိတ်၃၃ကနေပြီးတော့မှတသိန်းကျော်တောင်ဖြစ်ခဲ့ပြီတဲ့ခန်းစုံရွာတစီနှစ်ရာကျော်ကနေရှစ်ရာကျော်ဖြစ်လို့ကြက်ဦးတလုံး၅၀ကနေ၃၀၀ဖြစ်တဲ့ခကြီးမှာဒီဘက်မှာရောက်ရှိနေတဲ့ရွှေပြောင်းကိုလောက်သမားတွေကိုတနာနဲ့တနာတဲ့နဲ့တစားစားဟစ်ကျွေးပြီးတော့မြန်မာနိုင်ငံထဲမှာ
တိုင်းကြီးရောက်သေးကိုကြာကန်ဒီမာတဲ့တိုင်းကြီးကြီးဟာရောက်သေးကိုကြာကန်ဒီလက်တလုံးလောက်အလိုမှာတောင်းလိုက်တဲ့စေအေးကမွေးထားတဲ့တားကကေတင်နာတာတဲ့အဲ့ဒီတော့ပြောချင်တာမကေတင်နဲ့ကန်ချလိုက်ဟာပြီးတော့တရားလုံးကပြောနေတယ်တောင်းလိုက်တဲ့စေအေးကမွေးထားတဲ့တားမေးကေတင်စရာမလိုဘူးကန်ချလိုက်ငါတို့ဘာငါတို့ပြန်ဆဲမယ်เนาะ ไมเคิลเยไลท์จี้ပြီးတော့มาတိုင်းပြေအုပ်ချုပ်မင်းလုံးမဲဆိုတဲ့ခွေးတစ်ပိုက်ကတရားလက်လို့လုံနေလို့တခါမှမကြောက်ဘူးတဲ့ကုံစိမ့်လုံးနေဈေးတက်နေလို့ရှိသူမဲ့သူလေးတွေပေါင်းလာရောက်ချပြီးတော့တက်လာတဲ့ရွှေပြောင်းလုံသမားတွေကိုတောင်းလိုက်တဲ့စင်အေးကမွေးလာတဲ့သားကတနာလို့တဲ့တနာလို့တဲ့ညမာပြည်ကြီးကိုပြန်လာခဲ့ပါတယ်ခင်ဗျာเนาะ ကဲကဲဒါတော့ဘောသားရည်တယ်ကဲကျွန်တော်စကားပြောစက်လေးတွေရခဲ့ပါတယ်ဒီနေ့ကျွန်တော်စာအိတ်200တော့ယူမယ်စာအိတ်200တော့ကျွန်တော် social media မှာကျွန်တော် လာတော့နဲ့လိုက်ကျွန်တော်သိမ့်မလွှင့်တော့ဘူးကျွန်တော်ဘွားအကြီးပိုင်းနေရာလေပြောထားတယ်လိုက်သိမ့်မလွှင့်တာအကြောင်းတော့မကြောက်ပါဘူးအမေသားမိုက်ကယ်ဆိုတာနေမကြွေးနေရာမကြွေးကိုလျှောက်တဲ့လမ်းမှန်းနေကြံနေတဲ့ခဲ့တဲ့ခြေရာတော့သိခါရှိတယ်တဲ့ဘာသူချွင်းတဲ့ဆောင်မှာအလကားမစားတာလို့ဘာစားဖျားထွက်လာတဲ့စကားတိုင်းတည်လေတောင်ဝင်ရုံကိုတောင်ဝင်ခံမှုရှိနိုင်မှာပြောတဲ့လူတယောက်ဆိုတော့ ဝဲသားပဲမကျင်တတ်မကျင်တတ်ဘောမပဲမကျင်တတ်မကျင်တတ်မိုက်ကယ်ကိုခွေးအောင်တယ်လို့ပဲတပေါ်ထားတာဆိုတော့ဘယ်ကောင်မှကြောက်စရာမလိုဘူးဝဲသားတွေကလုံးတံပိုးချောင်းတယ်ရွှေဝိထာတာကာစီထာတာသူများချွင်းနေစာအလကားစားကျင်တယ်ကိုချစ်တရားကိုပိုင်ဆိုင်နိုင်ရင်အောက်တန်းစားလို့တတ်မှတ်ထားတဲ့အတွက်ကြောင့်ဘောမပဲဖြစ်ဖြစ်ဝဲသားပဲဖြစ်ဖြစ်မိုက်ကယ်အမြင်မှာအောက်တန်းစားပဲအဲ့ဒါတော့နော်ကဲစကားပ
တောင်းလိုက်ပါစေတောင်းလိုက်ပါစေတောင်းလိုက်ပါစေတောင်းကိုပြောလိုက်ပါကျွန်တော်တို့လေရင်နဲ့လောင်ဝဲကြည့်ကူပါလို့တောင်းလိုက်ပါစေမင်းအမွေးလာတဲ့တောင်းကိုပြောလိုက်ပါဇော်တူရအောင်ဝင်စီးမယ်လို့
ပြည်သူတွေကိုအကြမ်းဖက်တတ်ဖြတ်မယ်ပြီးရင်ပြည်သူအဲ့လိုပုံချလိုက်မယ်လို့အဲ့ဒါအစဉ်ပြေလားလို့ရထားရထားရထားတောင်းလိုက်မှာစင်ရမွေးရတဲ့၄ဘစ်ရှိကိုပြောလိုက်ပါဟိုဘက်ကထောင်းထောင်းနမကြောင်လို့ပောက်ကိုတော့လည်းပြောနေပြီသူမွေးထားတဲ့ပြူစောတီးတွေငါပြောဦးစုံနေရပြီတဲ့ဘန်ကောက်မှာရှိတဲ့အမေသားမိုက်ကယ်ကခွေးစာမပါတဲ့ပြည်သူချွေးတဲ့စာတွေအခုစာအိတ်တွေယာနေချီပြီးလိုက်ယူနေတယ်လို့ဘောဟင်းဘောဟင်းကိုလည်းပြောပေးပါဘောဟင်းကိုလည်းပြောပေးပါစစ်ခွေးတွေတော့လူခံပေးပါအောင်လို့ဘောဟင်းကိုလည်းပြောပေးပါစေကားနဲ့နောက်စကားမညီတဲ့ဟိုမိုးဟိန်းဟိုနေတူတိယနေဝဲကိုလည်းပြောပေးပါဦးအခုကောက်ခံတာက3000ကျက်ကနေပြောမကြော်တော့ဘူးလားလို့ဓာတ်ပေါက်စားချင်နေပြီရထားရထားရထားတဲ့ကြည့်တဲ့လူလည်းမရှိဘူးတော့ကျွန်တော်လိုက်စင်မယ်ကျွန်တော်တရင်ကောင်းလေးရတော့သူ့အကောင်အများနဲ့ပြောင်းနေတော့လိုက်လို့မမီဘူးကျွန်တော်တို့ကလိုက်လို့မမီဘူးပါနော်အခုဒီမှာရတော့ကျွန်တော်ပြန်ပြီးတော့ reaction လုပ်ပေးတာပါနော်လက်ရှိအချိန်နဲ့အချိန်ကာလကြောင့်ကျွန်တော်မတင်တာပဲရှိတယ်ကျွန်တော်ပြောသလိုပဲလေပေါ်မှာတော့လေဩဇာမြေပေါ်မှာတော့မြေဩဇာရေပေါ်မှာတော့ရေဩဇာလေးအကြမ်းများနေပါလေဆိုတဲ့အကြောင်းเนาะတချို့တစ်ချိန်လုံးကရှည်ရမ်းနေပြီလို့သတ်မှတ်ထားတဲ့ဟာတွေကကျွန်တော်တို့တော်လိုင်းအားစုတွေကအဲ့ဒီရှည်ရမ်းနေပြီတွေကနောက်တန်းနေပြီဖြစ်နေပါလေဆိုတဲ့အကြောင်းเนาะတတိယကောင်းပါချင်ပါလေဟုတ်လားဟုတ်ကဲ့အပြီးတော့ကျွန်တော်တို့ဒီပြူစောတီး6កောင်နဲ့အုတ်ကြီး2កောင်နဲ့ PDF စကမ်းတွေကိုတွားပြီးတော့ထောက်လန်းတဲ့အခါမှာမိထားပါလေအဲ့တော့ကိုကျွန်တော်တို့ဘက်ကနေဒီတော့သူတို့ဘက်ကဘလို့ကျွန်တော်တို့ဘက်ကအကြမ်းဖက်ပြီးသူတို့ပြောသလိုလှုပ်လိုက်မယ်ဆိုလို့ရှိရင်တော့ဘာလီထွက်လာမလဲဆိုတော့အပြစ်မဲ့ပြည်သူတွေကိုအကြမ်းဖက်တတ်ဖြတ်တယ်လို့တည်င်းလွင့်ဖလှပတော့မယ်ဆိုတဲ့အကြောင်းဩတချိန်လုံးကမြတ်ဝတီတည်င်းလိန်ပြန်ကြားရေကိုဘုကရေသိနေတည်င်းမှာပြန်ကြားရေလို့ပြည်သူတရက်လုံးကို54နှစ်ချင်းထဲခဲ့တယ်မြတ်ဝတီတည်င်းလိန်ပြန်ကြားရေကလည်းတော်ကြတော့မယ်ဟလာတဏိတမျိုးပြည်သူကိုမကြိုအောင်ဖာကြနေတဲ့ကဘာကြီးဆုံးဘာသမာသာတောင်းလိုက်တဲ့စေကမွေးရတဲ့သားကိုပေါ့နေတယ်မဆိုသေးခင်လည်းကပုတ်နေတဲ့ဖပြုတ်စောမဲလိန်ကလည်းကြောညာအောင်မဲအလေဒီမိုက်နေတော့တရားဟောတဲ့ပုံစံနဲ့ပြောသွားတာကြောညာအောင်မဲအပြစ်မဲ့ပြည်သူတွေအပြစ်မဲ့ပြည်သူတွေကိုအကြမ်းဖက်ပါတယ်လို့ဟမ်ပြင်းမဲ့ပြည်သူတွေကိုအကြမ်းဖက်ပါတယ်လို့ကြောညာအောင်မယ်အဲ့ဒီတော့တင်းစကားလေးတွေစောက်ဗုဒ္ဓဘာသာထောင်းကားပါတယ်ဆိုတဲ့နိုင်ငံကြီးမှာတစားစားနဲ့ဟစ်ကျွေးပြီးတော့မှမီးရှို့တက်ပြခဲ့တာလဲသူမတကာဘူးလို့ဖာသမတာပြောင်းထားကြတယ်ကြားလားကြားလားကြားလားတောင်းလိုက်ပါစင်တောင်းလိုက်ပါစင်ကြားလားအော်လိုက်ပါသေးကြတယ်ပို့ပါလိုက်ကမကောင်းဘူးဗျာဆင်းတော့မယ်ကဲဒီယူစုလိုက်တယ်ရတော့ကျွန်တော်ရဲ့ official ကောက်လေးပါကျွန်တော်ခုနှစ်ရက်တခါအလူရှင်နေကြောင်ကြပေးတော့မယ်နော်ခုနှစ်ရက်တခါအလူရှင်နေကြောင်ကြပေးတော့မယ်ဒီအောင်ဘက်ကိုကျွန်တော်တို့ဟိုတိုင်း135သိန်းမဟုတ်ဘူးနော်ဒီနေ့ကျွန်တော်စရဲချုပ်ပြွားပြီးမနှက်ဖေးရပို့မှာဘလောက်လဲသိလားသိငါစေခမရတိန်ငါစေကျွန်တော်တို့ပို့ဆောင်ပေးတော့မှာဖြစ်ပါတယ်မနဖရာကြလို့ရှင့်ရဲ့ဘိုးငကားရဲ့မဲဖောက်ပါမယ်အဲ့မဲလေးတွေဝင်းရံပြီးတော့အားပေးကြပါဘိုးငကားဘက်မှာကျွန်တော်တို့အားမဟာလာဟိုတော်လိုင်းရေးတော့ဝင်ပေါက်ဝင်လမ်းမရှိဘူးဆိုတော့ပြည်သူရဲ့အင်အားနဲ့ပဲသွားတယ်ဘယ်ကြောင့်အဲ့ဘိုးငကားဘက်ကိုထောက်ပံ့ကြတဲ့သူတွေလည်းဝိုင်းပြီးတော့ဖိနေကြပါနော်ပဲကျွန်တော်ပြောချင်တယ်ဘုလကားမဲလေးတွေပဲဝင်းဝင်းပြီးတော့အားပေးကြပါပေါ့ဟုတ်လားနော်ငါပြဘုလကားမဲဖောက်မယ်နော်ကျွန်တော်တို့ဝင်းရမယ်သွားမယ်အမှလာခဲ့ကြပတ်စအများကြီးမရှိလာနဲ့
နိုင်ငံရေးကို1200အနေပြီးတော့လွတ်ချင်တယ်ဆိုရင်ပတ်စလမ်းစိတ်အပြည့်မဲဝဲဖို့လာဝင်ကြတဲ့လူတယောက်တည်းရတယ်နိုင်ငံဘုန်းကားမဲကိုမိုက်ကယ်တို့ရှိနေတဲ့ဝင်ရတာလေအဲ့မဲဝဲတစ်ခုမှာမဲလေးတစ်စောင်တော့ဝယ်ယူအားမပေးပဲပြန်ဝါရမယ်ဆိုလို့ရှိရင်မတန်ဘူးပေါ့ပေါ့ရင်ယူမပေါ့ရင်ခွင့်ပြဖို့ကြည်ဖို့တဲ့ပေါ့တယ်ဆိုလို့ရှိရင်ယူသွားမပေါ့ဘူးဆိုရင်လည်းအဲ့ဒီဘုန်းကားကိုပို့ချလိုက်တဲ့အချိန်ကပါကျွန်တော်လက်နဲ့တော့၎င်းကြည့်တော့၎င်းဝယ်တဲ့ခါကျရင်ငါမပေါက်လိုက်တဲ့ငါရဲ့ချွေးလက်စာမဲတစ်စောင်တရာဘတ်ငါမပေါက်ပင်မဲ့အဲ့ဒီဝယ်လိုက်တဲ့လက်နဲ့ဖို့ဒီဘိုးထဲမှာပါသွားတယ်ဆိုလက်ခံကြလေးနဲ့ကိုကိုကိုဒါဂုံယူရမှာနော်ကဲတနေ့တစ်မျိုးပြည်သူကိုမယုံအောင်ဖာတန်းနေတဲ့မဆိုတာလဲမိမမလို့ဖဆိုတာလဲပြီးရမလို့တာဆိုတာတော့တတ်တတ်ခိုင်ပေါင်ကြတဲ့မှာပြောဆိုတဲ့မဘာတာကတော့ပေါ့ကိုတော်လဲဝါတဝါရေးဖုန်ကြီးပဲတော့ချွတ်မှလဲချွတ်ရင်ပြက်စင်းလာခဲ့မယ်နော်မိုက်ကဲတဲ့မင်းတိုင်လောက်တော့တတ်တိရှိနေရင် PDF တွေနဲ့လာပြီးတော့တိုက်ပါလားတဲ့တိုက်เสียမလို့ဘူးမနက်ဖယားဆိုရင်ဒီအမိုးကရင်ဒီကရင်ဒီဘက်ကိုခွေးပြဖို့ကြည်ဖို့ငရုတ်ပြီးဖို့350တောင်ပို့အောင်ပါမင်းတို့ကြဆုံးသွားတယ်အခွေးတွေကြဆုံးသွားတယ်ကြဆုံးသွားတဲ့အတိုင်းမှာမိုင်ကယ်ဖလားခေါက်ထားတဲ့ဒီဘိုးတွေပါတယ်စိတ်ပြစရာမလိုဘူးအားကြောင့်မိုင်ကယ်ကိုဟာလားခွေးပြစ်စေပါခွေးပြစ်ခွေးဆင်းပြစ်ပါလို့မပြောနဲ့မိုင်ကယ်ခွေးပြစ်စရာမလိုဘူးဟာလားနော်အဲ့ဒီတော့ကြောင့်ပောက်ကိုတော့တဲ့ပောက်ကိုတော့ရေပောက်ကိုတော့ကြားလျာဘဝရောက်နေရဘဝမှာမိုင်ကယ်ရဲ့အတန်လေးတွေကိုကြားနိုင်ပါစေကြားနိုင်ပါစေကြားနိုင်ပါစေဒီကြားနိုင်ပါစေလို့ပေါ့ကိုတော့ဖုံးကြီးဝစ်လိုက်ပါဟုတ်ဖုံးကြီးချွတ်လိုက်ပါပါလိုက်တယ်တင်ငန်းချွတ်လိုက်ပါလို့အဲ့တင်ငန်းကြီးနဲ့အကာအွယ်ကြီးမလုပ်ပါနဲ့เนาะပြည်သူတွေအာတော်လိုက်အင်အားစုတွေကပောက်ကိုတော်ကိုမိတဲ့အခါဖောင်းနိုင်ဖောင်းနိုင်လင်းများလှုပ်လိုက်ရင်ကဗာပပီးဖာကြမှာကမြန်မာနိုင်ငံမှာရှိတဲ့ပြည်ရဲ့အကြံဖတ်တွေကအရှင်ရဟန်းတန်ခါးတွေကိုတတ်ဖြတ်ပါတယ်ဆိုပြီးကဗာပပီးဖာကြအောင်မယ်အဲ့ဒီတော့ပြည်ရဲ့ဒီကအရှင်ရဟန်းတန်ခါးတွေကိုတတ်တယ်ဆိုတာကိုမင်းတို့ကဗာပပီးဖာကြလို့မရအောင်သင်္ကန်းလေးချွတ်လိုက်ပါသင်္ကန်းလေးချွတ်လိုက်လို့ပေါ့ကိုတော့နဲ့ဝါတဝါတင်ကန်းလေးချွတ်လိုက်တဲ့အချိန်ခါလာကြရင်မိုက်ကယ်အဲ့ဒီဒီအဖွဲ့စည်းတဲ့ကိုဝင်လာမယ်ဟွန်းเนาะအားကြောင့်မနေ့အဖွဲ့စည်းတစ်ခုမှတွေ့တယ်ဟာဥစဉ်တပါးနေပြီးတော့မှခွေးပြစ်ချင်တော့ဟာဒီတင်ကန်းမှုကြီးနဲ့ပါလာစိကကြမယ်မသိလျော်ဘူးဆိုပြီးတော့မှအဲ့ဒီဝါရီအများစွာဆိုခဲ့ပြီးတော့မှတင်ကန်းကိုချွတ်ချွတ်ပြီးတော့မှဗီဒီယိုလေးနဲ့ကဖွဲ့စည်းတဲ့ဝင်တော့ခွေးပြစ်အဲ့ဒါလို့ပြပြသားသားလုပ်ရတယ်။တင်ခိုင်းနဲ့အကျန့်ဖတ်တာမတင်လျော်ဘူး။နော်။ဒါဖယားအဲ့ဒါလို့မဟုတ်တော့။ပေါ့ကိုတော်ရေကျွန်တော်လည်းဗုဒ္ဓဘာသာပဲဗုဒ္ဓဘာသာကြီးကိုးခွင့်နေတဲ့ဗုဒ္ဓမြတ်စွာဘုရားသည်ငါဘုရားတော်ကဟာတင်ကပတ်ပြီးတော့ကဘာပတ်ပြီးတော့ဖားကြပြီးတော့တောင်းလိုက်တဲ့စေအေးအမွေးသားတဲ့သားကိုဘောရမယ်လို့ဗုဒ္ဓဘုရားမြတ်စွာဘုရားကဟောထားသလား။မဟောထားဘူး။ဘုန်းကြီးပဲရကမောညက်လို့မရဘူး။ပေါ့ကိုတော်တင်လို့ရှိရင်ဘဝပေါင်းများစွာလို့ကြွမှာပေါ့ကဲကြောက်ရနော်ကိုကိုကအမားမအစိုးကောင်းအကျိုးကြောင်းဝေခွဲပိုင်းချမိသလားဟမ်အားလားကြောက်တင်ကန်းလေးချွတ်လိုက်ပါနော်ဘာလဲတင်ကန်းကြီးယုံပြီးတော့မှငါဖယားသားတော့ငါမပြစ်မနဲ့ဆိုပြီးတော့မှဟာလားဗုဒ္ဓဘာသာဝင်နေဦးပါဂျင်းထဲဦးမို့လားဒါမှမဟုတ်ရင်တင်ကန်းကြီးယုံထားတဲ့အတွက်ကြောင့်ငါတင်ကန်းကြီးယုံထားလို့အော်နဲ့ဒလန်ရှင်းလေးလောက်တဲ့အခါ PDF တွေကတော့ငါရုံးကလေးတော့ပြည့်ရဲမှာမဟုတ်ဘူးသင်္ကန်းမျက်နှာလေးတော့ထောက်အောင်မဲ့ဆိုပြီးတော့မှသင်္ကန်းကြီးယုံလာတာလားဒါမှမဟုတ်ငါသာသင်္ကန်းချုပ်ပြီးတော့လက်နက်ကင်ပြီးတော့တိုက်ပွဲဝင်လိုက်မယ်ဆိုလို့ရှိရင်စစ်ခွေးလောက်လိုက်မယ်ဆိုလို့ရှိရင်စစ်ကောင်စီကလာကတ်တဲ့စွန်းနေမစားတော့ဘဲနဲ့ပောက်ကိုတော့တပည့်ပြူစောတီးတွေနဲ့ဘာလဲငါပြောဘူးဆုတ်ရတဲ့ဘဝကိုရောက်သွားမှာကြောက်လို့လားတေးကြတဲ့ငါပြောဘူးဆုတ်ရမှာသင်္ကန်းလေးနဲ့ဆိုတော့စစ်ကောင်စီကဘုံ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 ဆိုပြီးတော့မှဟိုနဲ့ဟိုလာကတ်နေတဲ့စွမ်းလေးတွေကိုဟိုကြွကြွအင်းလေးဆွပြီးမိန်ရှိစားရတယ်နော်တင်ငန်းရတိတ်ခါတင်ငန်းရတိတ်ခါ
ဒါပေမဲ့တကယ်လက်တွေ့မှာကျတော့အဲ့ဒီသင်္ကန်းကိုယုံထားတဲ့တိခါတမာတိပညာဘာမှမရှိတိလသမာတိတိခါပညာလေးဘာတစ်ခုမှမရှိအယောင်ဆောင်အပေါ်ကချုပ်လာတာကိုကြည့်တရားပြက်ပြားနေပြီမှုတော်ဝါတော်ကံလေကအော်နဲ့အချိန်ချင်းကကချိုးဖောက်နေစင်နဲ့မြချိုးဖောက်ပြီးတော့မှလူတအကြပ်ဖတ်ပြီးတော့မှကဘာပတ်သင်္ကန်းယုံစန္ဒကိုတိခါနဲ့မထိန်သင်္ကန်းလေးကိုတော့မှမငဲ့ညာပဲနဲ့ဟုတ်လားဖာကြနေတာကတော့ဟုတ်လားဘယ်တော့မှသင်္ကန်းဝင်နည်းနဲ့မညီသလိုတိုက်ခါနဲ့မပြည့်စုံဘူးတမာတိလည်းမရှိဘူးပညာလည်းမရှိဘူးတီလလည်းမရှိဘူးအဲဆိုတော့စက်ကောင်စီကထောက်ပံ့လာတဲ့စွမ်းစားကောင်းလေးဟုတ်တယ်ခင်းလေးသုံးလေးပွဲနဲ့စွမ်းစားရရေးလေးပဲသင်္ကန်းကြီးချုပ်ပြီးတော့မှတလက်ကန်ကြီးလိုက်ပါစစ်ခွေးလုံးကြီးလိုက်ပါဟိုကောင်နေတဲ့အတူငါပြောဘူးဆုံးပါငါပြောဘူးဆုံးလိုက်စင်းပြီချစ်တဲ့အာဘွားမေတ္တာသမီးအားလုံးအုတ်ကြီးဟုတ်ကဲ့ဒါကတော့ကိုမိုက်ကယ်ရဲ့ live လေးပဲဖြစ်ပါရဲ့နော်ကိုမိုက်ကယ်ကတော့တကယ်ပဲဒီမှာစကားပြောတာရမ်းတော်တယ်ပေါ့နော်ပြောဆိုရင်လည်းရမ်းမိုက်တယ်တကယ်ပဲရှင်းရှင်းလင်းလင်းနဲ့ပေါ့နော်ပြောတဲ့အတိုင်းပဲလုပ်တယ်ဆိုတာတွေ့ရတယ်ပေါ့နော်โอเคစာဆုံးကြည့်ပေးအတွက်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့နောက်မှနောက်ပြီလိုတစ်ပုံနဲ့ပြန်တွေ့ကြမယ်နော်